အရှင်ဖေယာဖရာတပည့်တော်တို့သည်ဖရာတပည့်ဖရတာော်တို့တန်တရာဝစင်းရဲ့မှတန်တရာဝစင်းရဲ့မှလွံ့မြောက်၍လွံ့မြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုပါရာခြင်းမျက်မှောက်ပြုပါရာခြင်းအကျိုးငါအကျိုးငါဖရာတရားဖရာတရားတန်ဃာတိဟုသောတန်ဃာတိဟုသောရတနာမြတ်သုံးပါးနှင့်ရတနာမြတ်သုံးပါးနှင့်အင်္ဂါ၅ပါးရှိသောအင်္ဂါ၅ပါးရှိသောသီလတော်မြတ်သီလတော်မြတ်သိက္ခာပုဒ္ဒုကိုသိက္ခာပုဒ္ဒုကိုကျင့်သုံးခံယူကျင့်သုံးခံယူစောင့်တည်ပါ၏စောင့်တည်ပါ၏အရှင်ဖေယံအရှင်ဖေယံအပ္ပမတိနသမ္မာတိတံအာမဗန္တိပါအရှင်ဖေယံမိမိတို့ရဲ့ချမ်းသာသောဣရိယာပုံများနဲ့တရားများလာကြနိုင်ပါပြီ။ယနေ့မိမိတို့အာနာပါနနောက်ဆုံးရက်အဖြစ်အာနာပါနစတုတ္ထာနီသင်္ကန်းစာများရှင်ဘာပွားများအထောက်ကြားရမှာဖြစ်ပါတယ်။ယနေ့ဆိုလို့ရှိရင်ဓမ္မောင်းတော်မြည်စင်နီဤသမထထုထောင်တဲ့အပိုင်းပြီးပါပြီ။မနက်ပံမှာဝိပဿနာတရားများစတင်ပြီးတော့ရှင်ဘာပွားများအထောက်ကြားရတော့မှာဖြစ်ပါတယ်။ဒီလိုအာနာပါနကမ္မဋ္ဌာန်းဒီရှင်ဘာပွားများအထောက်တဲ့အခါမှာမိမိတို့အစဉ်၄ဆင့်ရှင်ဘတ်ပွားများအထုလာခဲ့ပါတယ်တတိမြေယာပတ္တမဒုမာရှိတုတိသုံးချက်တိမာတတိယာစမာငြိစေပြီအဲ့တော့ပထမဆင့်ကတတိမြေဘုရားလိုရင်းချက်ချပဒနာဖြစ်ပါတယ်ပါတန်သာဆင်ဖို့မှာမပါဘဲနဲ့မိမိရဲ့စေကရီနာသီပြားလေးမှာထောက်ဝင်တိုင်းတိဒီတိုင်းတိတတိမြဲတယ်ဆိုရင်ဒါပထမဆင်အောင်မြင်ပါပြီစိတ်မလွတ်မှတတိမြဲတတိမြဲမှနမိတ်္စနမိတ်္စမှနမိတ်ရှင်နမိတ်ရှင်မှနမိတ်တီနမိတ်တီမှပင်လေကူတဲ့ကိုယ့်ရဲ့စိတ်ကလေးနာသီးပြားလေးမှာမြဲသွားပြီဆိုလို့ရှိရင်မိမိတို့ရဲ့တဏ္ဍာမှာအလင်းနမိတ်တွေပေါ်ပေါက်လာပါတယ်ကြေရောက်လာရောက်ပို့ဆောင်ကြည့်ရောက်ခရမ်းရောက်မရမ်းရောက်စသည့်အရာအလင်းလေးတွေပေါ်ပေါက်လာတတ်ပါတယ်ဒီရောင်လင်းလေးတွေကိုနမိတ်ဆိုပြီးတော့ခေါ်ပါတယ်ဒီနမိတ်တွေကဘာကြောင့်ပေါ်လာခဲ့ရတာလဲဆိုရင်ယောဂီပုဂ္ဂိုလ်ရဲ့စိတ်ကလေးတည်ငြိမ်ပြီးတော့နာသီပြားလေးမှာမြဲသွားတဲ့အခိုက်တက်မှာပေါ်လာခဲ့ခြင်းဖြစ်ပါတယ်တမာတိတည်ကြည်မှုကြောင့်ဖြစ်ပေါ်လာတဲ့အရာတမာတိတည်ကြည်ကြောင့်အချက်ပြပေးတဲ့သင်္ကေတဆိုပြီးတော့ပြောလို့ရပါတယ်ဒီလိုလင်းနမိတ်လေးတွေရလာပြီဆိုရင်အဲ့ဒီလင်းနမိတ်လေးတွေအာကောင်ဖို့ဆက်လက်ပြီးတော့ကြိုးစားကြရပါတယ်ဒီလိုလင်းနမိတ်လေးတွေအာကောင်လာခဲ့ပြီဆိုရင်အနည်းအဝေးလူပြည်နဲ့ပြည်ပြမပြည်ရဲ့ဖရာဒီဖုံးပြော်ပြီးတော့အဲ့ဒီနမိတ်အင်အားတမာတိအင်အားကိုပုံရိပ်အားကောင်းတဲ့အားကောင်းအောင်လေ့ကျင့်ကြရပါတယ်တာဝတုမာရှိတုတိဒုတိယနေ့အရှိအတူပြုလုပ်တယ်လို့ခေါ်ပါတယ်ဒုတိယနေ့အရှိအတူပြုလုပ်လိုက်တဲ့အခါမှာ
ကိုယ့်ရဲ့တမာတိအာရိယာပို့ရအားကောင်းလာစေပါတယ်အလင်းနမိတ်တွေလည်းပဲပို့ရအားကောင်းလာစေပါတယ်ဒုတိယနေ့လောက်ပြီဆိုလို့ရှိရင်တော့ကိုယ့်ရဲ့တဏ္ဍမှာယုံကြည်မှုတွေအားကောင်းဖို့သိက္ခာလိုအပ်ပါတယ်ယုံကြည်မှုတွေအားကောင်းရမှာမဟုတ်ဘဲနဲ့အလင်းနိဗ္ဗာန်တည်းလည်းပဲထိုက်တင်သလောက်ရထားဖို့လိုအပ်ပါတယ်ဓမ္မတာရင်ဒုတိယနေ့လောက်တဲ့အခါမှာပို့ပြီးတော့မှအစဉ်ပြေပါတယ်အဲဒါလိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ဒုတိယနေ့လောက်တဲ့အခါမှာခက်ခဲလေးတွေဖြစ်တတ်ပါတယ်ဒီလိုဒုတိယနေ့မှာအလင်းနိဗ္ဗာန်လည်းရှိမယ်ယုံကြည်မှုလည်းရှိမယ်ဆိုရင်လူပိယဘုရားပဲဖြစ်ဖြစ်နတ်ပြည်ဘုရားပဲဖြစ်ဖြစ်စိတ်ကိုအေးအေးဆေးဆေးနဲ့တည်တည်ငြိမ်ငြိမ်လေးထားပြီးတော့ဖို့လွတ်လိုက်မယ်ဆိုရင်ကိုဖုံးပဲဘုရားစီကိုလူကိုယ်တိုင်ညီရောက်သွားပြီးတော့တတ္တတရားတွေတို့ပွားရပါတယ်တတ္တယုံကြည်မှုဘုရားပုံပါယုံကြည်မှုတွေအားကောင်းလာတယ်တရားပုံပါယုံကြည်မှုတွေအားကောင်းလာတယ်တန်ခါပေါ်မှာယုံကြည်မှုတွေအားကောင်းလာပြီးတရားထုတ်တဲ့လုပ်ငန်းတွေပေါ်မှာညင်ွေမှုမရှိတော့ဘဲနဲ့ပို့ပြီးတော့မှတရားအထုတ်ခြင်းတဲ့စိတ်တွေများပြားလာခဲ့ပါတယ်ဒီလိုမြန်မာပြည်ရဘုရားတွေနိုင်ငံရချမ်းပါရှိတဲ့ဘုရားတွေမြန်မာပြည်နတ်ပြည်ရဘုရားတွေပုံပြပြီးသွားပြီလို့ဆိုလို့ရှိရင်အာနာပါနတတိယနည်းကိုကုပြောင်းကြရပါတယ်အာနာပါနတတိယနည်းရောက်တော့အလင်းနမိတ်အင်အားတမာတိအင်အားကိုပို့ရအားကောင်းတဲ့အားကောင်းအောင်လေ့ကျင့်ရတဲ့နည်းစနစ်ဖြစ်ပါတယ်ကိုယ့်ရဲ့အလင်းနမိတ်ကိုခန္ဓာကိုယ်ထဲမှာထည့်ပြီးတော့မှဒီကနာကိုပုံမှာစက်ကနေတဲ့ယောဂပြရည်ပျောက်ကင်းအောင်စိတ်ကူးတဲ့အခါမှာထိုက်တင်တဲ့လောက်ယောဂတွေပျောက်သွားတဲ့တာရကတွေရှိပါတယ်ဒါကြောင့်ဒီတတိယနည်းဟာနေ့စနစ်ဒီဘလိုပဲပြောင်းသွားပြောင်းသွားနေ့စဉ်ရှင်ဘပေါ်များအထုတ်ပဲဆိုရင်ကိုယ်တဏ္ဍမှာရှိတဲ့ယောဂပြောက်ဒီဟာပျောက်ကင်းနိုင်တယ်လို့ဒီလိုမှတ်ရမှာပါ။ဒါကြောင့်မို့ဖျားတာနာတာပဲဖြစ်ဖြစ်ကိုယ့်ရဲ့တဏ္ဍမှာနှစ်ရှည်လာများဆွဲကန်နေတဲ့ယောဂပြားတွေကိုယခုလိုအာနာပါနတတိယနည်းရှင်းပါပွားများအားထုတ်ခြင်းဖြင့်ကိုယ်တိုင်ကိုယ်ကျစိတ်ကုလို့ရတယ်လို့ဒီလိုမှတ်ကြရမှာပါ။အဲ့တော့ဒီလိုအာနာပါနတတိယနည်းလောက်ပြီးသွားမှနောက်ဆုံးအာနာပါနစရုဋ္ဌအစဉ်ကြိုးစားကြရပါတယ်။ဒါကြောင့်မို့အာနာပါနရှင်းမှတ်တဲ့အခါမှာအစဉ်၄စဉ်ပထမအစဉ်ကဝါယုဝမမှတ်ရခြင်းလို့ဆိုတဲ့တတိမြဲအောင်လောက်တဲ့အစဉ်လောက်တဲ့ဤစဉ်နဲ့ဒီဝါယုဝမမှတ်တဲ့အခါမှာလည်းပဲပထမအစဉ်ဟာစေဝန်သားတရားကောင်းပါတယ်ကိုယ်စိတ်ကလေးအပြင်ထွက်တဲ့အရာလေးကိုထွက်သွားတိုင်းထွက်သွားတိုင်းထွက်နေတဲ့စိတ်ကလေးကိုသိပြီးမထွက်အောင်ကနားစီရေတွက်ပြီးတော့မှဒီစိတ်ကိုထိန်ချိုရတဲ့လုပ်ငန်းဟာစေဝန်သားတရားကောင်းပါတယ်ကနားစီရေတွက်ပြီးတော့မှစိတ်ကိုထိန်တာဖြစ်တည်အတွင်းပေါ့ငင်းငွေ့เสียလဲမရှိဘူးဒီလိုထိန်းလိုက်လို့စိတ်ကလေးကငြိမ်ပြီဆိုတာနဲ့အေးချမ်းဘူးဟာလည်းပဲမတမ်းမကောင်းမှာပါလေ။ဒါကြောင့်မို့ပထမဆင်မှာလည်းပဲသူနည်းသူဟာနဲ့တော့အာနာပါနရဲ့အရတာရှိပါတယ်။အဲ့ဒီအာနာပါနဆင်မှာလေးနမိတ်တည်းရလို့ဒုတိယနေ့ကုလိုက်ခတ်တဲ့အခါမှာဘုရားဘုသင်္ကန်းဆံတွေလှုပ်လို့ဘုရားပူရပြီဆိုရင်ပထမဆင်တဲ့ကိုပို့ပြီးတော့မှအနာပါနရဲ့အရာတာခ
ခံစားရတာပါကိုယ်ကိုကျဉ်းနဲ့လာတယ်ပျော်ရွှင်လာတယ်ပျော်ကျဉ်မှုတွေလည်းတိုးပွားလာတယ်အဲ့ဒါတော့အာနာပါနဒုတိယအဆင့်လောက်ပြီးသွားမှအာနာပါနတတိယအဆင့်လောက်လိုက်တဲ့အခါမှာကိုရှင်းမပေါ်များခုခဲ့တဲ့ပထမအဆင့်ဒုတိယအဆင့်တတိယအဆင့်တွေထက်ပိုပြီးတော့မှအာနာပါနရဲ့အရာတော်အပြည့်အဝခံစားရတယ်ဒီလိုပထမဆင့်ဒုတိယဆင့်တတိယဆင့်တွေလောက်ပြီးတော့အာနာပါနသရုပ်ထာဏီလောက်ပြီးလို့ဆိုလို့ရှိရင်တော့ဤလေးဤတဲ့မှာဒီအာနာပါနသရုပ်ထာဏီဟာအရာတာအရှိဆုံးပဲဆိုတာကိုသိရှိရရတယ်အဲကြောင့်မို့ဤလေးဤတဲ့မှာဆိုရင်အာနာပါနသရုပ်ထာဏီဟာအရာတာအရှိဆုံးပါတရားနာဘာနာသရုပ်ထာဏီလောက်တဲ့အခါမှာနိဗ္ဗာန်ရသွားပြီလို့တောင်းမှထင်မှန်မှားလောက်အောင်ငြိမ်းအေးတဲ့ချမ်းသာဒုက္ခကိုရရှိစေနိုင်ပါတယ်။ဒါကြောင့်ဒီလိုအနာဘာနာသရုပ်ထာဏီငြိမ်းအေးတဲ့ချမ်းသာဒုက္ခကိုကိုယ်ကရကျင်နေဆိုရင်အချိန်ပေးပြီးတော့အချိန်တိုးထိုင်တာဟာပို့ပြီးတော့မှကောင်းပါတယ်။အဲ့ဒါတော့အချိန်ပေးအချိန်တိုးပြီးတော့ထိုင်ပဲဆိုရင်ဒီအာနာပါနသရုပ်ထာဏီရဲ့အရာတော်ပြပြဝဝနဲ့မိမိတို့ခံစားကြရမှာဖြစ်ပါတယ်။ဒါပြင်ဒီအာနာပါနသရုပ်ထာဏီကိုကိုယ်ကဘယ်လိုလုပ်မလဲဆိုရင်ရှေးဥစွာဝါယဝမတ်လုပ်ပါမယ်။ဝါယဝမတ်လုပ်လို့မို့လင်းနမိတ်လာပြီလို့ဆိုတာနဲ့စိတ်ထဲကနေငြိမ်းစေမီဆိုပြီးတော့တတော်ဘူး။တတော်ရောက်သွားတဲ့လင်းနမိတ်လေးကိုနာသီပြမှာပြန်ယူမယ်။ငြိမ်းစေမီနာသီပြမှာပြန်ယူငြိမ်းစေမီတထောင်ပို့လိုက်မယ်ငြိမ်းစေမီနာသီပြကိုပြန်ယူမယ်ငြိမ်းစေမီတထောင်ပို့မယ်ငြိမ်းစေမီနာသီပြပြန်ယူမယ်စိတ်ထဲကငြိမ်းစေမီဆိုပြီးပို့လိုက်ယူလိုက်ပို့လိုက်ယူလိုက်ပို့လိုက်ယူလိုက်လှုပ်လိုက်မယ်ဆိုတော့ဒီပြည့်ပြည့်ချင်းနဲ့ဒီနမိတ်လေးဟာနီးနီလာမှာဘယ်တော့ဒီနီးလာမလဲဆိုရင်ကိုယ့်ရဲ့နာသီပြားလေးမှာငြိမ်သွားမယ်ဝတ်သွားမယ်အဲဒါတော့နာသီပြားလေးမှာငြိမ်သွားဝတ်သွားပြီဆိုမှအဲ့နမိတ်လေးကိုအာယုံပြုပြီးတော့ငြိမ်းတဲ့ရတာလေးခံစားနေပါနာသီရမှာအာယုံမပြုခြင်းဘူးလို့ဆိုရင်အဲ့နမိတ်လေးကိုရှိုက်ချပြီးတော့မှရင်ဝါလေးမှာအာယုံစိုက်ပြီးတော့နေပါငြိမ်းနဲ့ရတာကိုခံစားပြီးတော့နေလို့ရတာနေ့စနစ်နှစ်မျိုးပေါ့နော်နာသီပြမှာအာယုံပြုတ်ပြီးတော့နေလို့ရတယ်ရင်ဝမှာအာယုံစိုက်ပြီးတော့လည်းနေလို့ရတယ်အဲ့ဒါငြိမ်းတဲ့အခိုက်ဟာဘယ်တော့ဒီငြိမ်းရင်ဒီတည်းဆိုရင်အတန်ပလန်ဒီဘာမှမကြားတော့လောက်အောင်ငြိမ်းရင်ပြီးတော့နေတာပါဒီလိုငြိမ်းရင်တဲ့ချမ်းသာကိုခံစားရတဲ့အခါမှာဘုရားရန်တာတို့ဣရောဓသမပဝင်စားနေတဲ့အခါဘလောက်တောင်ငြိမ်းအေးလိုက်မလဲဆိုတာမှန်းစပြီးတော့ကြင်ညိုလို့ရပါတယ်အဲ့တော့ငြိမ်းတယ်ဆိုတာငြိမ်းတာမဟုတ်ဘူးနမိတ်ကိုငြိမ်းတာမဟုတ်ဘူးကိုယ်ရင်းငြိမ်းစိတ်တည်ငြိမ်းအဘိဓမ္မာစကားနဲ့ပြောမယ်ဆိုရင်တော့ကာယပတ္တိစိတ်တပတ္တိကိုယ်ရဲ့ငြိမ်းအေးမှုစိတ်ရဲ့ငြိမ်းအေးမှုရရှိသွားတာစကရိယာတဏှာထဲမှာတည်ကြည်ငြိမ်သက်သွားတဲ့အခါမှာအတံပလန်ဒီရစဘာမှမကြားရတော့ဘဲနဲ့ကာယပတ္တိစိတ်တပတ္တိကိုယ်ဒီငြိမ်ချမ်းတယ်စိတ်တည်ငြိမ်အေးတယ်ကာယလဟုတာစိတ်တလဟုတာကိုယ်ဒီရကိုယ်ဒီပေါ်ပါတယ်စိတ်တည်ပေါ်ပါထွက်လက်တယ်ဒါပါလေလို့ဆိုလို့ရတရားအထုတ်တဲ့အခါမှာရနိုင်ဖြစ်ပေါ်လာတဲ့ငြိမ်းအေးတဲ့ချမ်းသာမှုလေးတွေဒါဥဒ္ဓနောပိဋကမစီလေးဒီပိုင်းထဲမှာပါပါတယ်။ကာယပတ္တိကိုယ်ဟာလည်းငြိမ်းချမ်းနေ။စိတ်တပတ္တိစိတ်တရားလည်းငြိမ်းချမ်းနေတယ်။နေ့စဉ်တရားအထုတ်တော့ကိုယ်စိတ်ကြည်လင်လန်းဆန်းနေတယ်ဆိုတဲ့သဘောတရားပဲ။နောက်ကာယလဟုတာစိတ်တလဟုတာကိုယ်တွေပေါ်ပါတယ်စိတ်တွေပေါ်ပါတယ်သူတို့ကတော့ပေါ်ပါသွက်လဲ့ပြီးတော့တက်ကြွနေတာထိုင်မိုင်းလေးလံနေဆိုတာမရှိတော့
ိတ်တရားလည်းပဲထိုင်မိုင်းလေးလံမှုမဖြစ်ဘူးကိုယ်ကလည်းထိုင်မိုင်းလေးလံမှုမဖြစ်ဘူးမတ္တမတက်ကြွနေတယ်လို့ပြောရမှာလေတချို့တကာကြီးတကမာကြီးတွေတက်ရွယ်ကြည့်ပြီးတရားအထုတ်တဲ့အခါမှာသူတို့ရဲ့မျက်နာသားရည်လေးတွေအကျဉ်းလင်းဝင်းဝါပြီးတော့မှတက်ကြွနေတယ်ပေါ့ဒါတရားထုတ်ခြင်းကြောင့်ဖြစ်ပေါ်လာတာပါဒါကြောင့်ကာယလဟုတာစိတ်တလဟုတာကိုယ်တွေပေါ်ပါတယ်တဲ့စိတ်တွေပေါ်ပါတယ်နောက်ကာယမုဒ္ဒတာစိတ်တမုဒ္ဒတာကိုယ်တွေနှူးညံ့နေစိတ်တွေနှူးညံ့နေနှူးညံ့နေဆိုတာရင်ကျေးလာတာကိုပြောတာထောင်ကျိုးလာတယ်လို့ပြောရမှာပဲရင်တော့ကဆိုလို့ရှိရင်တော့ကိုယ်မှာဒေါသတွေရှိတယ်တရားလေးတွေအထုတ်တော့ဒေါသတွေရှိပေမဲ့ထိချုပ်နိုင်တယ်ဒေါသတွေနည်းလာတယ်တစ်ချိန်ကတော့လောဘတွေအားကောင်းတယ်တရားဓမ္မလေးတွေအထုတ်တော့ထိုက်တဲ့တော့လောကလောဘလေးတွေထိချုပ်နိုင်တယ်လျှော့နိုင်တယ်ရင်ကတော့မာနတွေအားကောင်းတယ်တရားထုတ်လိုက်တဲ့အခါမှာတော့လျှော့နိုင်ကိုယ်ရည်တဲ့နှူးညက်စိတ်တည်းလည်းနှူးညက်ရင်ကျေးတဲ့လူတယောက်ဖြစ်သွားတာပေါ့နော်ကိုကတစ်ချိန်ကအများနဲ့ဆက်ဆံတဲ့အခါအသာဆန်းကျင်တာတရားထုတ်လိုက်တဲ့အခါမှာတော့အတလို့မဟုတ်တော့ဘူးအများနဲ့လိုက်ရောညီတွေ့ဖြစ်အောင်ဒီတက်သွားတယ်ဒါကြောင့်မြတ်စွာဘုရားရဲ့တရားဓမ္မတွေအထုတ်တဲ့အခါကျမ်းရာကနေနှူးညံ့သွားတယ်ဆိုတာပဲရှိတယ်ကျမ်းရာကနေပိုးရေးကျမ်းတော်တွေဆိုတာမရှိဘူးဘုရင်တို့ထင်ရှားတာအာလဝကဘလူကြီးတို့အင်ကိုလိမာတာတို့နာရာဂီရိစင်တို့သူတို့ဆိုရင်မတန်မှန်ကျမ်းတန်းတဲ့ဟာတွေပဲကဲအာလဝကဘလူပေါ့နော်အာလဝကဘလူဆိုလို့ရှိရင်တိတ်ကိုကျမ်းတန်းတယ်ဒီချိန်ကဘုရင်တို့အာလဝီပြီမှာအာလဝကဘလူကြီးနေထိုင်တဲ့ပုံမိပ္ပံကြီးဆိုတာရှိတယ်ဒီနေ့တော့အာလဝီပြည့်ရှင်ပြည့်မင်းကတိုင်းရေးပြည့်ရေးဆောင်ရွက်တဲ့အခါသူရဲ့စစ်တီအင်အားတွေအကောင်းဖို့ဆိုပြီးတော့လေ့ကျင့်တာဘယ်လိုလေ့ကျင့်တယ်ဆိုရင်တောထဲကိုသွားပြီးတော့သားသမီးလိုက်တာပေါ့ဘုရင်နေသားသမီးလိုက်တယ်စစ်တီမူမတ်တင်တဲ့လေ့ကျင့်ကြတယ်အဲ့ဒါတော့သားသမီးနေလိုက်တဲ့အခါမှာအကယ်၍တဲ့ကိုဘက်ကသားသမီးထွက်သွားတယ်ဆိုရင်ထွက်သွားတဲ့ပုဂ္ဂိုလ်ကတာဝန်ယူကြတဲ့တန်းဆိုပြီးတော့သားသမီးလိုက်တယ်လိုက်တော့သားသမီးတကောင်ဟာဘီရင်မင်းရဲ့တာကနေလွတ်ထွက်သွားတာဘီရင်မင်းကြီးရဲ့တာကနေလွတ်ထွက်သွားတော့မူမတ်တရားပြောတာရှင်မင်းကြီးရဲ့ဘေးကနေသမီးကထွက်ပြေးသွားပြီဆိုတော့ပြန်လောက်တဲ့ပုဂ္ဂိုလ်ကမခံနိုင်မခံမရနိုင်ဖြစ်ရှက်ပြီးတော့တမင်နောက်ကိုလိုက်တာဒီမုံမတ်ဒီမဘလောက်စွန့်တည်းဆိုတာပြလိုက်အောင်ပဲဆိုပြီးတော့ထွက်သွားတဲ့သားသမီးနောက်ကိုလိုက်တာလိုက်ရင်လိုက်နေတဲ့ဒီသားသမီးကိုမိသွားတယ်ပေါ့နော်မိသွားတဲ့အခါမှာဘယင်ကသားသမီးကိုထမ်းပြီးတော့မှပြန်လာတာပြန်လာရင်လည်းဘာတွေ့တယ်လဲဆိုတော့အရင်အဝါသားကောင်းတဲ့ညောင်ပင်ကြီးတစ်ပင်တစ်ပင်ကြီးတစ်ပင်တွေ့တွေ့တဲ့အခါမှာအဲ့ဒီအရင်အဝါသားအောက်ကိုဝင်ရောက်ပြီးတော့နားတာအာလဝကဘလူကြီးကအဲ့ဒီတစ်ပင်အောက်ကိုဝင်ရောက်လာတဲ့ပုဂ္ဂိုလ်မှန်သမျှစားပိုင်ခွင့်ရတာရှင်ပင်ရလည်းဝင်ရောက်ပြီးတော့နားတဲ့အခါမှာအာလဝကဘလူကြီးကဒီအာလဝီပြည့်ရှင်ဘရင်ကိုဖမ်းလိုက်တယ်ပေါ့မင်းကြီးတဲ့တင်းကိုကျွန်ုပ်ပိုင်နေသားသမီးရောတင်းရောကျွန်ုပ်ပိုင်နေဆိုပြီးတော့ဖမ်းလိုက်တယ်အဲ့တော့ရှင်ဘရင်ကကျွန်ုပ်တော်တဲ့မစားပါနဲ့ဟောဒီသားသမီးကိုယူလိုက်ပါဆိုပြီးတော့လက်ထိုးတာမရဘူးဘလူကြီးကတင်းကိုလည်းပိုင်တယ်လို့တဲ့သားသမီးလည်းကျွန်ုပ်ပိုင်ပါတယ်ပေါ့ဒါနဲ့ရှင်ဘရင်ကပါလို့တည်းဆိုတော့ကျွန်ုပ်ကိုစားမယ်ဆိုရင်တဲ့ဒီရက်သေးပဲစားလိုက်ရမယ်အဲ့တော့နေ့စဉ်နေ့တိုင်းနဲ့တည့်ရက်အထံကိုသမင်းတအုံးနဲ့လူတယောက်စက်တပါမေးအဲဒီတော့ဂရိကဝံပြုတ်ပြီးတော့မှအလိုဝီပြည့်ရှင်ဘရင်ကပြန်လာတယ်ပေါ့နော်
ที่ไต้หวันเลยยောက်တယ်ကမှုမှတ်တင်တယ်တိုင်ပင်ကြတာတိုင်ပင်တဲ့အခါမှာမှုမှတ်တီကပြောတယ်ရှင်ဘင်ကြီးတဲ့နေ့ရက်ကလေးရောပြုတ်ခဲ့ရလားပေါ့နော်ဘယ်နေ့ဘယ်ရက်တိတလသို့မဟုတ်နှစ်လဒီလိုလေးများကလေးကနေ့ရက်လေးများပြုတ်ခဲ့လားအဲ့ဒါလို့မပြုတ်ခဲ့မိလိုက်ဘူးတဲ့ငါမေ့သွားတယ်ဒါဆိုလို့ရှင်လည်းရှင်ဘုရားအရှင်မင်းကြီးတဲ့ကြောင်းကြစိုက်ပြီးတော့မနေပါနဲ့ကျွန်တော်မျိုးတို့ရဲ့တာဝန်ပါဆိုပြီးတော့ပါလို့တည်းဆိုရင်တိုင်းပြည်မှာခိုးမှုဓမြမှုတွေနဲ့ထောင်ထဲမှာရောက်နေတဲ့တည်တံ့ကြနေတဲ့ပုံကိုယ်တွေကိုထမင်းတို့ယူခိုင်းပြူပြီးတော့အဲ့ဒီညောင်ပင်ကြီးသီကိုသွားခိုင်းတာသွားခိုင်းတဲ့အခါမှာဘလူးကလည်းပဲသူ့တီကိုလာပြီးတော့မှဆက်တာတဲ့လူတွေမှန်သမျှအကုန်လုံးစစပစ်တယ်နောက်ဆုံးအချုပ်သမားတွေကမကြံတော့ဒါနဲ့ပြန်ပြီးတော့စီယုံကြရတယ်အရိယာနိုင်ငံတို့နဲ့မှတော့ချုပ်ကြတဲ့ပုံကမရှိဘူးလူတွေကလည်းပဲပြောနေပြီချုပ်ကြတဲ့ပုံကိုအကုန်လုံးပဒုစာကျွေးပစ်တယ်တို့ဘာလို့မှလဲဆိုတော့ဘာအဲ့ဒါဆိုလို့ရှိရင်နဲ့အသက်ရွယ်ကြီးတဲ့ပုံကိုဘလို့စီဆက်တာမေးဆိုတော့ဘင်းကြီးကဒါကိုသဘောမကျဘူးဒါတော့မဖြစ်ဘူးတဲ့ဒါဆိုလို့ရှိရင်လည်းငယ်ရွယ်တဲ့ကလေးလေးတွေဆက်တာမေးဆိုပြီးတော့မှဝေးလာတဲ့ကလေးမှလည်းများအကုန်ဆက်တာတာပဲဒါနဲ့အားလုံးပြီးပါဆိုရင်ဘာဖြစ်ကုန်တယ်ဆိုတော့ကိုဝင်ဆောင်တဲ့ပုံကိုတွေကလည်းပဲတခြားတရားမှာထွက်ပြေးကြတယ်တခြားနေရာမှာသွားပြီးတော့မှကလေးပွေးကြတယ်အိမ်မှာကလေးရှိတယ်ဆိုလို့ရှိရင်လည်းပဲအဲ့ကလေးတွေကိုတခြားနေရာကိုပို့ပြတာအဲ့တော့တိုင်းနိုင်ငံရဲ့တွန်းတွန်းပါကလေးဆိုတာမရှိတဲ့လောက်ဖြစ်သွားတာဒါနဲ့အဲ့ဒီအချိန်မှာဘီမင်းကြီးရဲ့မိဖုရားတယောက်ကဒါတယောက်မွေးလာအဲ့ဒီမွေးလာတဲ့ဒါလေးလေးကမတက်နိုင်ဘူးဆိုပြီးတော့သူ့ကိုမနဲ့ပန်ဘလူးစာကျွင်းပေးဆိုပြီးကိုသားရင်ခောက်ခောက်ကိုဘလူးကျွေးဖို့ရလောက်ရတာအဲ့ဒါလို့ပေါ့နော်အလဝီပြည့်ရှင်မင်းရဲ့ဒါလေးဘလူးစာကျွင်းမဲ့နေမှာမြတ်စွာဘုရားကြည့်လိုက်တဲ့အခါမှာဘာတွေ့တယ်လဲဆိုလို့ရှိရင်အလာဝကဘလူးကြီးကျွတ်တန်းဝင်ပေဆိုတဲ့အရာကိုသွားပြီးတော့မှတွေ့တယ်ဒီတော့အလာဝကဘလူကြီးကျွတ်တန်းဝင်ပေဆိုတဲ့ရာကိုတွေ့တဲ့အခါမှာမြတ်စွာဘုရားကအလာဝကဘလူကြီးတန်တို့ကြွသွားလေပေါ့နော်အလာဝကဘလူကြီးစီဝေပဲသွားနေတဲ့အချိန်မှာအဲ့သူ့ရဲ့ညောင်စပင်အောင်မှာဝင်ပြီးတော့မှတင်းတုံနေတာဒါကိုတွေ့တဲ့အခါမှာအလာဝကဘလူကြီးကအမျိုးမျိုးပဲမြတ်စွာဘုရားကိုပေါ့နော်ဒုက္ခပေးတာဒီလောကလုံးတောင်းတောင်းညက်ကြီးစီနိုင်တဲ့လေးပုံတိုင်းကြီးတွေနဲ့မြတ်စွာဘုရားကိုတိုက်ခိုက်စီအောင်ပြုလုပ်ပြီးတော့မှထုံးနဲ့တံအဲ့ဒီလေးပုံတိုင်းကြီးတွေကလည်းပဲမြတ်စွာဘုရားရဲ့သင်္ကန်းနာစားတော်မှာမတိုက်ခိုက်နိုင်ပဲနဲ့မြတ်စွာဘုရားရှေ့ရောက်သွားတဲ့အခါမှာအကုန်လုံးငြိမ့်အေးသွားတယ်ဒါကြောင့်မြတ်စွာဘုရားကအမျိုးမျိုးဒုက္ခပေးတာဘယ်လိုမှမရအောင်နောက်ဆုံးသူ့ရဲ့လက်နက်ဖွဲ့ဖြူလက်နက်နဲ့ပြစ်တယ်အဲ့ဒီလက်နက်ကအထက်ကိုထောင်ပြစ်မယ်ဆိုရင်စနေနေ့မိုးမရောင်းနဲ့အောက်မြေပြင်ကိုပြစ်မယ်ဆိုလို့ရှိရင်သူကစနေနေ့လောက်တစ်ပင်နေမှာအညွန့်အညောက်တွေမထွက်နိုင်ဘူးရေပြင်ထဲမှာပြစ်မယ်ဆိုရင်တမှုအုပ်ချင်းနဲ့ပင်လေရေတွေအကုန်လုံးကိုခန့်ချောက်သွားစေနိုင်တယ်အားကောင်းတဲ့လက်နက်ပေါ့နော်ယခုခင်ပါဆိုရင်နှုတ်ပြူလက်နက်တွေဆိုတာရှိတယ်အဲ့တော့ဝဲပြူလက်နက်ဆိုတာအဲ့လောက်ဒီစမ်းထက်တာကောင်းကင်ကိုထောင်ပြစ်တော့စနေနေ့မိုးမရောင်းနိုင်ဘူးဆိုတော့တိတ်အားကောင်းတယ်ရေပြင်ကိုပြစ်လိုက်တဲ့အခါမှာလည်းပဲတစ်ပင်တွေအကုန်လုံးတရုံလဲပြီးတော့မှအကုန်လုံးခြောက်တွေ့ပြီးစနစ်နှစ်ကြာအောင်အဲ့ဒီတစ်ပင်တွေမှာအညွန့်ညောက်လည်းမထွက်နိုင်ဘူးတစ်ပင်ဆိုတာမပေါက်နိုင်အောင်အဲ့တော့အားကောင်းတာရေပြင်နဲ့ပြစ်လိုက်မယ်ဆိုရင်ရှိသမျှတတဝါတွေအကုန်တည်ပဲရေတွေလည်းအကုန်လုံးခန့်ခြောက်သွားတာမာသမုဒ္ဒရာတွေလည်းပြစ်လိုက်မယ်ဆိုရင်ဒါနဲ့မြတ်စွာဘုရားကိုတိုက်ခိုက်တင်မရဘူးပေါ့နော်အမျိုးမျိုးဒုက္ခပြီးတာမရဘူးပြရတဲ့ကံပါဘာလို့တည်းဆိုတော့အလာဝကဘလူကြီးရရန်ကြီးတဲ့သူတပါခွမပြုတဲ့ပိုင်နဲ့တဲကိုအတင်ဘာကြောင့်ဝင်လာပြီးတော့ထိုင်နေရတာလေအခုချက်ချင်းထွက်သွားသမ်းပါဆိုပြဒီတကားလေးပြောလိုက်တယ်အဲ့တော့မြတ်စွာဘုရားကလည်းအလာဝကဘလူကြီးကိုပေါ့သူတိုက်ခိုက်တဲ့အတိုင်းကပြန်ပြီးတော့လုံနေမယ်ဆိုရင်သူရေးကြည့်တာမှမဟုတ်ဘူးသူပြောတဲ့စကားလေး
Not Tom beat all light low like me, so ye. To say, Gidia, beyond lay peep beetle. My own make only me beetle, my horrid yalidy, not jabbido, 2 inches 9 days or a tea To be all at the galley, like any yanji, did you know ye bind that to the poor Kumba beauty, bind that tema, palo, lapido, when the other lay, kutwa dwad, matwa dwabu solution, a thing yet. ชะดอนะเป็ดกูก่ายพี่รอโหมาตะปุฏฐาเดโหลွှတ်ชะติไล่เมดิโลပြောเออแล้วเมษสาเปียเอ๊ะเดลောกมางาโกดีเจเปสิทุกข์ยောက်ตัวทุกข์มันน่ะไม่ลงไหนหมดเดดาบิเมมินပြောเดไอ้ไม่มณีสิจินบุสรุษิงงาเดมณีบ่หูเดเมไปเนเทมมาอ่ะถั่วตัวไปปุ้ยปลูจิยะอัจฉิยอมมาตะโบจาตะงาติญาลงทุกข์ดิปี้เดเปีย အခုရတော့လေဒီရန်ကြီးကလွယ်လာကြီးလားပေါ့နော်ငါပြောတဲ့စကားလေးနားထောင်နေဆိုပြီးတော့စိတ်ဝင်စားသလားငါပြောတာတကယ်နားထောင်တာဟုတ်မဟုတ်တတ်ဆန်းတတ်အောင်ပဲရန်ကြီးတဲ့ကျွန်တော်ရဲ့ပိုင်းတဲ့ထဲကိုပြောင်းဝင်ဆိုတော့မြတ်စွာဘုရားပြောင်းဝင်နေကောင်းပြီတဲ့မင်းဝင်စေခြင်းတဲ့ဆိုလို့ရှိရင်ငါဝင်ပြီဘာလို့လဲဆိုလို့ရှိရင်ဘလူကြီးကိုစုံမဖို့ရတဲ့ဘလူကြီးကြိုက်လို့လိုက်ပြီးတော့မှမြတ
ပြောတယ်ငါမထွက်တော့ဘူးတဲ့မင်းလုံးချင်တယ်လို့လုပ်တော့ဆိုတော့အဲ့မှာအလဝကပလူကြီးစိတ်တည်ပြောင်းသွားတာဟာဒီကောဓမတကူကြီးတယ်ဆိုတာမှန်တယ်သူတို့ဘာရဲ့စိတ်ကိုတည်တယ်ဆိုတာလေမှန်တယ်ငါတိရောက်လာတာတော့အကျိုးရောက်အောင်တော့အကျိုးရောက်ဖို့တော့မဖြစ်နိုင်တော့ဘူးပေါ့နော်ဒါနဲ့မြတ်စွာဘုရားရှင်ဖျားတဲ့တပည့်တော်ကိုခွင့်ပြုမယ်ဆိုရင်ဘုရားတပည့်တော်မိကွန်းနေမိကျင်ပါလေဆိုပြီးတော
အမေးဖြေတွေရောက်တော့မတိကြတာများတာပေါ့နော်ဒါတရားနာတဲ့အခါမှာလိုအပ်ချက်ဆိုတာတာကိုပြောတာပဲအဲ့တော့တရားနာတဲ့အခါမှာအဓိကမိန်းကဘာလဲဆိုတာဒါသိဖို့လိုအပ်တာပဲဒီသကြောင်းဆက်ကွက်ဒီပေါ့နော်ဒါဒီထက်အဲ့ဒီတရားကိုဟောခြင်းဖြင့်မြတ်စွာဘုရားဘာဟုတ်ပြောခြင်းတာလဲဘာအဓိကလဲပေါ့နော်ဒါအရေးကြီးတယ်အခုလည်းပဲပေါ့နော်အာလောကဘလူးမေးတဲ့မေးခွန်းတွေကတော့ပျောက်နေတာမသိကြတာများတယ်။အာလဝကဆိုရင်တော့အလုံးကြားဘူးတာပဲ။ကြံတန်းတွေပေါ့နော်။အတန်ကြားတာနဲ့ဒီလောကလုံးတုံ့လောက်သွားစေနိုင်တဲ့သိကြံတန်းတွေဘလူးကြီးဘလူးကြံကြီးဆိုပြီးတော့မှတွေးတာကြတာ။အမှန်တကယ်ကတော့အာလဝကဘလူးကအခုချိန်ရောက်တော့သူကမကြံတန်းတော့။မြတ်စွာဘုရားရှင်ကိုတော်မြတ်နဲ့မတွေးခင်တုန်းကတော့ဟုတ်တယ်။သိကိုကြံတန်းတယ်မြတ်စွာဘုရားနဲ့တွေ့ပြီးတဲ့နောက်မှာတော့ဒီအာလောကဘလူကြီးဟာယဉ်ကျေးသွားတယ်ပေါ့နော်သောတာပန်ဖြစ်သွားတယ်သောတာပန်ဖြစ်သွားတာဆိုတော့အမတမယဉ်ကျေးသွားပြီလို့ပြောလို့ရတယ်ဒီလိုမြတ်စွာဘုရားကိုမေးခွန်းနေမေးတော့မြတ်စွာဘုရားတစ်ခုချင်းတစ်ခုချင်းဖြေပြီးတယ်ဖြေပြီးတဲ့နောက်မှာမြတ်စွာဘုရားဝိချာရှိခိုးပြီးတော့မှကတော့တယ်ပေါ့နော်အရှင်ဘုရားတဲ့ယခုအချိန်ကနေစပြီးတော့အရှင်ဘုရားရဲ့တရားဓမ္မတွေကိုဘုရားတပည့်တော်ရဲ့ခေါင်းမှာခုထိတ်မှာပန်းစင်ပြီးတော့သွားလာနေထိုင်ပါတော့မယ်ဘုရားဆိုပြီးတော့ဂတိကဝတ်ပြုတ်လိုက်တယ်သောတာပန်ဖြစ်လိုက်ပြီ
ဘဝကိရိကိုလျှောက်တော့မယ်ဆိုတာကလည်းပဲဘလို့လျှောက်မလဲဆိုမြတ်စွာဘုရားအတွင်းတင်ဆုံးမပြီးတဲ့ဓမ္မလမ်းကြောင်းအတိုင်းလျှောက်တော့မှာအဲ့တော့အလဝကဘလို့ကကျန်းတဲ့ပုဂ္ဂိုလ်တော့မဟုတ်တော့တိတ်ကိုယဉ်ကျေးသွားတော့လေပေါ့နော်ဒါနဲ့မနေ့ခင်ရောက်တော့အလဝီပြည့်ရှင်ပြည့်နေတဲ့တိုင်းသူမိသားတွေကသူတို့ရဲ့သားလေးဘလို့ကြွေးဖို့ဆိုပြီးတော့ရောက်လာပြီးတော့ဘလို့ကြီးကိုကြွေးတယ်ပ
အဲ့ဒီသူ့ရဲ့တားလေးကိုအရှင်ဘုရားတဲ့တပည့်တော်ဟောဒီကလေးကိုမြတ်စွာဘုရားလူတန်းပါလေပေါ့မြတ်စွာဘုရားကိုလူလိုက်လိုက်တယ်ဟာတိကသရိုသားလို့ခေါ်တယ်ပေါ့နော်အဲ့ဒါဟာတိကသရိုသားရဲ့လူတွေစိတ်ဝင်စားလောက်အောင်ညီညွတ်အောင်စီယုံတဲ့သင်္ကာဝတ္ထုဆိုတဲ့နာမည်ကြီးပါတယ်ပေါ့နော်အဲ့တော့ဒီချိန်မှာဒီဟာတိကသရိုသားလေးရလေးပဲပေါ့နော်ဒီဥပဒကလေးအရာမှာဆိုအတတဲရတဲ့အထီကိုထိုးချင်တဲ့ပုဂ္ဂိုလ်ဖြစ်သွားတယ်ဒါပါလေလို့ဆိုလို့ရှိရင်ဒီအလောကဘလူးတို့တိတ်ကြံတန်းတာဒီညောင်မင်းကြီးကိုဝင်လာတဲ့လူမှန်တယ်မြတ်တိကျပျက်စီးကြတာများတယ်ပေါ့နော်အမျိုးစုံဒုက္ခပြီးပြီးတော့ကြံတန်းနေတဲ့ပုဂ္ဂိုလ်တွေတောင်မှမြတ်စွာဘုရားရဲ့တရားဓမ္မနဲ့ထိတွေ့လိုက်တဲ့အခါမှာတိတ်ကိုယဉ်ကျေးသွားတယ်ပေါ့နော်နောက်ဦးဇင်းတို့အင်ကိုလီမာလာအင်ကိုလီမာလာဆိုလို့ရှိရင်လည်းပဲဒါတိတ်ကြံတန်းတယ်လို့ပြောရမှာတွေ့သည်မြလူလိုက်တတ်တယ်ပေါ့နော်လက်ညှိုးတွေဖြက်နောက်ဆုံးလက်ညှိုးတညှိုးပဲကျန်တော့တယ်သူ့မိကိုလိုက်ဖြက်တယ်ဒါနဲ့မြတ်စွာဘုရားတွေ့တော့အာယုံပြောင်းသွားပြီးတော့အမိနောက်မလိုက်ဖြစ်နေမြတ်စွာဘုရားနောက်ကိုလိုက်တယ်မြတ်စွာဘုရားရှေ့ရသွားတယ်အင်ကုလိမာနာနောက်ကလိုက်တယ်မန္တကေကတော့မြတ်စွာဘုရားတော့ဒီတိုင်းပဲအင်ကုလိမာနာတော့ပြီးတယ်အင်ကုလိမာနာအတန်မှမောလာတော့ဘာပြောလိုက်သလဲရန်ကြီးတဲ့ရက်လို့ပေါ့နော်မြတ်စွာဘုရားအဲ့ချိန်မှာအင်ကုလိမာလာရဲ့အတိညာဉ်ကိုဖွင့်ပေးတဲ့စကားလေးနဲ့မိတ်လိုက်တယ်။ချက်သားတဲ့ငါရက်နေခဲ့တာကြာပြီတဲ့။တင်ခတာလေးပြေးနေတာ။အဲ့တော့အင်ကုလိမာလာဆိုတာကအတိညာဉ်မတန်မှပြေးသွားတဲ့ပုဂ္ဂိုလ်။အပေါင်းအသင်းမကောင်းမှုကြောင့်သူများကြောက်တွန်းမှုကြောင့်ဒီဘဝဒီချိန်တွေကိုမလွဲတာမရှောင်တာလို့ရောက်သွားရတာ။တိတ်ကိုညာထက်မြက်တဲ့ပုဂ္ဂိုလ်မြတ်စွာဘုရားကနေပြီးတော့ချက်တာတဲ့ငါရက်နေခဲ့တာကြာပြီ။သင်္ခါတာလေးရင်ပြီးနေတာဆိုတော့အဲ့ဒီစကားလေးကြောင့်ရှင်အင်ကုလိမာလာရဲ့စိတ်ထဲမှာအာယုန်ကြီးပြောင်းသွားတယ်။ဟာဒီစကားလေးကအတိတ်ကိုတိပယ်ရှိတယ်။ပြီးနေပါလေရက်နေတယ်လို့ပြောတယ်။ငါရက်နေတာကြာပြီပေါ့နော်။သင်္ခါတာပြီးနေတယ်မြတ်စွာဘုရားကိုပြီးတယ်ပေါ့နော်။မြတ်စွာဘုရားပြီးတယ်ငါတဲ့တန်တရာလန်ခီဖြတ်တော့ပြက်ပြီးတော့ရက်လိုက်ပြီတဲ့သင်ကတော့အခုချိန်ထိတန်ត្រာပြေးလန်းပေါ်မှာပြေးနေတော့ပြီပေါ့နော်ဒီလိုလေးပြောင်းလိုက်တဲ့အခါမှာရှင်ကိုလေးမာလာလို့ဆိုတာညာညံသွေးထက်မြက်တဲ့ပုံကိုယ်လေးဖြစ်တည်တယ်ပေါ့သူလုံးနေတဲ့လူရက်ဒီအလုံးဆွတ်လွတ်ပြီးတော့မှမြတ်စွာဘုရားရဲ့ဓမ္မပေါ့နော်ရဟန်းဝတ်ပြီးတော့မှတရားအထုတ်လိုက်တဲ့အခါမှာရဟန္တာဖြစ်သွားတာတကယ်တကယ်မြတ်စွာဘုရားနဲ့မတွေ့ဘူးလို့ဆိုလို့ရှိရင်အင်္ဂုလိမာလာရဲ့ဘဝဟာမတွေ့ရစရာပဲအပေလေးကြာမှာပဲပေါ့နော်အားလုံးကလည်းအင်ကုလိမာလာဆိုမောင်းနေကြတယ်မောင်းနေပေါ့နော်ဒီရဲ့အကြောင်းတရားရဲ့အကျိုးဆက်တွေကမခံရဘူးလားလို့ဆိုလို့ရှိရင်တော့ခံရတယ်ဘလောက်ပဲခံရတော့တာလေဆိုရန်ဘွားရောက်သွားတော့အားလုံးကရှင်ဦးကမာလာကိုတွေ့တဲ့အခါမှာထိတိပြပြဖြစ်ကြတာကြောက်တယ်ပေါ့နော်နောက်ဆုံးသူတို့ရဲ့ဒါသမီးတွေဖေမီတွေပေါ့နော်တည်ကြည်ပျက်စီးအောင်တတ်တဲ့ပုံကိုကြီးပဲဆိုပြီးတော့တွေ့တဲ့အခါမှာဘာလို့ကြာတယ်လဲဒေါက်တာလည်းဒေါက်တာတွေနဲ့ပြစ်ပေါက်ကြတယ်ပေါ့နော်အဲ့ဒါလိုပြစ်ပေါက်တဲ့အခါမှာအင်ကုလိမာလာတိကံပြီးတော့ပဲနေတာပေါ့နော်ဘာလို့လဲဒီလောက်ပဲသူလုပ်ခဲ့တဲ့အကြောင်းတရားတွေကအကျိုးပေးတော့တာဘာနဲ့ပိတ်ပြလိုက်တာလဲဆိုရင်မကောင်းတဲ့အကုသိုလ်တရားကိုကုသိုလ်နဲ့ပိတ်ပြလိုက်တာပေါ့နော်အကုသိုလ်တရားတွေကိုကုသိုလ်နဲ့ပိတ်တယ်လို့ပြောရမှာပဲအဲ့တော့ဒီအကုသိုလ်တရားတွေကိုပိတ်တဲ့အခါမှာတာမကုသိုလ်နဲ့တော့သွားပိတ်လို့မရဘူးပေါ့နော်တာမကုသိုလ်နဲ့ပိတ်နိုင်ပြီဆိုရင် तू ကပွန့်ထွက်သွားမယ်အနေတိတ်ပဲရတယ်ပေါ့နော်ဘာလို့လဲဆိုရင်အင်္ဂလိပ်မာလာလုတ်ခဲ့တဲ့အကုသိုလ်တွေအမတန်မှကြီးတယ်ကိုလုတ်ထားတဲ့ကုသိုလ်လေးကနည်းတယ်ဆိုလို့ရှိရင်အင်အားချင်းမမြမမြတာဖြစ်တည်တွင်ဖို့ပွန့်ထွက်သွားနိုင်တဲ့အနေတိတ်ပဲမှရှိတယ်ပေါ့နော်အဲ့တော့ဘာကုသိုလ်နဲ့ပိတ်ပြတာလဲဆိုရင်မက်ကုသိုလ်နဲ့ပိတ်ပြလိုက်တာမကုတ္တူရောက်တော့ကျန်တဲ့ဥစာတွေတဲ့အမတန်မှအားကောင်းတယ်ပေါ့အဲ့တော့အားကောင်းတဲ့မကုတ္တူနဲ့ပိတ်ပြလိုက်တဲ့အခါမှာသ
to look at a John Yari, a Jew said, dear. Makaya would also, eh? Kayari, Bono, Andi, Shore Dwadoli, Bono. The Inguli Malay solution, Lebe. The good gentleman be doma, look at the Mali, Bono, Kanagoma, three lay, lingen be doma, shall need a book. Yes, of Yan, a three-day camba, yes, of Yan, Eddie, Inguli Malau, the other Mali horror, yes, of Yan, the other money, three be do. ติกุยินจีนุญญันตัวเลยปกุผิดตัวเลยเอานารากิริสินีปะเนาะตะเจิงก็ที่ยาติโจปีมาที่เวตะปะเนาะที่เวตะเนาะศีอาสาตะตะตุสุดาสิที่เวตะก็ยะฮะศีอาสาตะตะก็ปะเยยูปะเนาะที่เวตะก็ศีสาตะตะเยเสยาเวที่เวตะกูเปล่าดิ အတင်းကကျွန်တော်ဒီဝတ္တကသာတတကိုမိတ်တယ်ကျွန်တော်ကတဲ့မြတ်စွာဘုရားကိုတတ်ပြီးတော့ဖျားလုံးမယ်တင်ဟာလည်းပဲတင့်အဖေကိုတတ်ပြီးတော့ပြင်လုံးပေါ့နော်အဲ့တော့ဒီဝတ္တဆိုတာရှင်သာတတကိုအကြောင်းပြုပြီးတော့သူ့ရဲ့ဘုံတခုလေးရကြီးလာတယ်လို့ပြောရမှာရှင်ဘုရင်ရဲ့အဆောင်ရံပေါ့နော်ရှင်ဘုရင်ရဲ့ထောက်ပံ့ပေးကမ်းချီးမြှင့်မှုကြောင့်ဆုံးခွန်လေးတို့ပစ္စည်းလေးပါးတွေတို့ဘာမှလိုလေ
အာကိုတာအာကိုတော့သူတကားတွေနားရောင်ပြီးတော့မှပေးပြတာဒါမီအချင်းချတာတာပေါ့ပေးပြတာမင်းကြီးရရှင်သာရတ္တကိုအမတန်မှချစ်မြတ်လို့တဲ့ပုဂ္ဂိုလ်ပေါ့နော်ဒါနဲ့တညမှာရှင်သာရတ္တရဲ့ตาလေးမွေးဖွားလာတယ်အဲ့ဒါလို့မွေးဖွားလာတဲ့အချင်းရောက်မှသူကဖခင်တရားရဲ့ချစ်ခြင်းမေတ္တာတရားကိုနားလေလိုက်တာအဲ့ဒီအချိန်မှာတော့အချိန်ကနှောင်းသွားပြီပေါ့နော်ဘိဗိတာရမင်းကြီးကြီးချပြီးဟိုထဲမှာပဲဘိဗိတာရမင်းကြီးကကန့်ကုန်သွားတာအဲ့တော့ရှင်သာတတ်ဟာဘာဖြစ်သွားသလဲဆိုရင်ဖခင်ကိုတတ်တဲ့ကံကြီးကျွလွန်မိကြောင့်စိတ်တရားကြောင်ကြက်တီဖြစ်ပြီးတော့အေးလို့မရအိတ်တဲ့ကမ္မကောင်နားထဲမှာအတန်ပလန်ကြီးချပြီးတော့မှသူကဘလို့စိတ်မချမ်းသာစာမုံအိမ်ပဲပြောနဲ့တမိုင်မိုင်တထွေတွေထိတ်ထိတ်ပြပြဖြစ်နေတာ။ตาပေါ်မှာချစ်တဲ့ချစ်ချင်းမေတ္တာကိုကြောင်းတရားပြုပြီးတော့ငါပြီလေတဲ့။ငါလိုပဲ။ငါ့ကိုသိချစ်ခင်မှာပေါ့နော်။ငါလည်းပဲငါตาကိုချစ်တယ်လို့ငါပြီလေငါ့ကိုသိချစ်ခင်မှာ။အဲ့ဒီကြောင်းတရားလေးကိုသူကနားလေသွားတာ။ဒါပေမဲ့နှောင်းသွားပြီပေါ့နော်။ဒါနဲ့စာမုံအိမ်ပဲပြောပေါ့နော်။အိတ်လို့လည်းမရအောင်။ဒီနေ့ညတကလာကြီးကထိန်ထိန်သာနေတဲ့အချိန်မုံမတ်ဒီပေါ့နော်ပညာရှိမုံမတ်ဒီမင်းရဲ့ပြီးမှခါသန်းနေတယ်ဆိုတာလည်းပဲပေါ့နော်အမတ်ဒီအမတ်ဒီဆိုတာလည်းသူတို့ကလည်းပဲသူတို့ရဲ့ဘာသာတည်တည်ကိုကိုးကွယ်ပြီးတော့မှနေကြတဲ့ပုံကိုယ်တွေရှိတော့အဲ့တော့ရှင်သာတသက်ကမြတ်စွာဘုရားစီကိုသွားခြင်းနဲ့မြတ်စွာဘုရားရဲ့ဆုံးမစကားလေးနားပြီးတော့မှသူ့ရဲ့ကြောက်ကြာချဖြစ်နေတဲ့ຢာတွေပျောက်စီခြင်းတယ်သို့တော့မြတ်စွာဘုရားကိုသူကဒုက္ခပေးအောင်ကုညီပေးထားတဲ့ပုဂ္ဂိုလ်ပေါ့နော်ရှင်ဒီဝတ္တကိုကုညီပေးခဲ့တဲ့ပုဂ္ဂိုလ်ဆိုတော့မသွားရင်ညတကောင်လာတာတာမှာပေါ့နော်မူမတ်တွေကိုမေးတယ်ဒီချိန်နဲ့ဘေးဆရာသမားရဲ့ပညာရှိစကားရဲ့နာတရားစကားကိုနားထောင်ရပြီးတော့စိတ်ကိုပျော်မွေ့ဝေကောင်းအောင်လေလို့ရှိရင်ကောင်းပါလေဆိုမေးတော့ကြားတော်မူမတ်တွေကလည်းသူတို့ရဲ့ဒီကန္နာကအာတာဗုဒ္ဓရဲ့ဘာညာပေါ့နော်အဲ့လိုသူတို့ရဲ့ဘာသာကောင်းဆောင်တွေရဲ့စကားလေးကကောင်းတယ်တော့အမျိုးမျိုးပြောတာအဲ့နေရာမှာပေါ့နော်ဦးဇင်းတို့ဆရာစီဝကဆိုတာရှိတယ်ဆရာစီဝကတော့ဘာမှမပြောဘဲနဲ့တိတ်တိတ်ဆိတ်ငြိမ်ငြိမ်လေးပြီးတော့နေတာနေနေတဲ့အခါမှာရှင်သာရတ္တကနေပြီးတော့လမ်းပြီးတော့မိတ်တင့်ပါရောပေါ့နော်ပြောစရာမရှိဘူးလားအဲ့ဒီချိန်မှာသူများတွေအားလုံးပြောသွားပြီးမှကျားသူရကမြတ်စွာဘုရားရဲ့ကွန်ပုတ်တီချီးမွမ်းပြီးတော့ပြောတော့ဒါဆိုရင်ခုပဲသွားကြစို့ဆိုပြီးတော့မှသွားတာကျောင်းထဲရောက်တဲ့အခါမှာတိတ်ဆိတ်နေတဲ့ပြီးတော့နေတာသူချားဘူးတာကကျောင်းထဲမှာတန်ခါကိုပေါင်းမြောက်များစွာ900မှကတ်တာတင်းသုံးပြီးတော့နေတာဒီလောက်တန်ခါတွေအမြောက်များစွာရှိနေတာတောင်မှကျောင်းထဲဝင်လိုက်တာနဲ့တိတ်ဆိတ်နေတတ်တာဆိုတော့ရှင်သာတက်ကစိတ်ထဲမှာလန့်သွားတာကျားသူဘကနေပြီးတော့တတိပေးတယ်ပေါ့နော်ရှင်မင်းကြီးမလန့်ပန်တဲ့ဒါရန်တော်တွေကိန်းနေကြတာပါတဲ့
တရားဓမ္မလေးနဲ့နေနေကြတာတရားအထုတ်နေကြတာကိုပြောတာပေါ့ခိနေကြတယ်ပေါ့နော်ဒါနဲ့ချက်ပြလိုက်တဲ့ကမ္ဘာမြတ်စွာဘုရားနဲ့ဒီအားလုံးရန်တန်ကနေကြွလာတယ်ကြွလာတဲ့ကမ္ဘာပေါ့နော်မြတ်စွာဘုရားဆက်တင်ပြီးတော့နှုတ်ခွန်းဆက်စကားပြောတယ်မြတ်စွာဘုရားရှင်သာတက္ကရန်တော်ကြီးရဲ့တိတ်ဆိတ်ငြိမ့်သက်တဲ့ပုံစံလေးတွေကြည့်တဲ့ကမ္ဘာသူစိတ်ထဲဘာကိုသွားတတိယတည်းဆိုငါရဲ့တားလီဟာတဲ့ဟောဒီရန်တော်လီလိုပဲငြိမ့်သက်သောဣန္ဒြေရှိရင်သိကောင်းပါပဲသူဖခင်ကိုသူကတတ်တတာဖြစ်တည်တွင်ပေါ့သူကလည်းပြန်ထိတ်လန့်နေရတာသူသားလေးကလည်းပဲအရွယ်ရောက်လာလို့တိတက်တဲ့အချိန်မှာဒိုင်းပြာနာကိုလိုချင်ပြီးတော့ငါ့ကိုပြန်တတ်ရင်တော့ခေရကြည်ရေအဲ့အတွေးလေးဖြစ်တာဒါနဲ့မြတ်စွာဘုရားကနေပြီးတော့မှမိတ်နေအသင်မင်းကြီးတဲ့ချစ်သောပုဂ္ဂိုလ်စီဝများစိတ်တည်ရောက်နေသလားသာတတကနေပြီးတော့ဩငါမြတ်စွာဘုရားကိုအမျိုးမျိုးဒုက္ခပေးခဲ့တာမြတ်စွာဘုရားကငါရဲ့စိတ်ကြံစီကိုသိနေတာဗလားပေါ့နော်အဲ့ချိန်မှာမြတ်စွာဘုရားကိုသူကရဟန်းပြုခြင်းရဲ့အကြောင်းတရားတွေကိုမေးတယ်မြတ်စွာဘုရားတမညာပလုတ်ပြီးတုတ်ပြီးဟောကြားလိုက်တဲ့အခါမှာရှင်သာတတဟာဘာဖြစ်သွားတယ်လို့ဆိုလို့ရှိရင်ပေါ့နော်အဲ့ချိန်မှာသူကသောတပန်ဖြစ်ရမယ့်အနေထားမှာရှိတယ်ပညာဉာဏ်လည်းပဲပေါ့နော်ဖြစ်နိုင်တဲ့အနေထားမှာရှိတယ်သို့တော့သူပါပင်ကိုတတ်ခဲ့တဲ့ပိဋကတ်ကကံကတားမြစ်လိုက်တဲ့အခါမှာသူဟာတောတပံမဖြစ်ဘူးသို့တော့သာသနာတော်မှာတော့မတမ်းမအားကိုရတဲ့မင်းတပါဖြစ်သွားတယ်ပေါ့နော်အေးရဲ့တလူပဲပေါ့နော်ရှင်သာတတမိုက်မဲမှုလေးအကြောင်းပေါ့နော်ဒီဝရတ်ကိုပေါ့နော်သူလိုချင်တဲ့အရာတွေကုန်ပြီးခဲ့တယ်အခုလည်းပဲမြတ်စွာဘုရားကိုသွန်ခံကြွတဲ့အခါမှာဒီစင်ကြီးပေါ့နော်နာရဂရီစင်ကြီးကိုဒါအရက်ဒီပညာတွေတိုက်ပြီးတော့မြတ်စွာဘုရားစီလွတ်တာပေါ့နော်လွတ်တဲ့အခါမှာမြတ်စွာဘုရားနေပြီးတော့မှမေတ္တာတတ်ကြောင်းနာရဂတိစင်ကြီးကမြတ်စွာဘုရားဘာမှမလုပ်ဒါဘာလဲလို့ဆိုရင်မြတ်စွာဘုရားရဲ့တရားဓမ္မတွေ့တဲ့အခါမှာယဉ်ကျေးသွားတာကိုပြောတာပေါ့နော်ဒါကြောင့်မို့ကာယမုဒ္ဒတာစိတ်တမုဒ္ဒတာတရားဓမ္မတွေအထုတ်ပြီးဆိုရင်ကိုယ်ရင်နူးညံ့တယ်စိတ်တည်နူးညံ့တယ်ကိုယ်ရင်ယဉ်ကျေးလာတယ်စိတ်တည်ယဉ်ကျေးလာဆိုလိုတာတော့အပြောင်းလဲအားလုံးဖြစ်သွားတယ်ပေါ့နော်ဘဝမှာနေဒီတစ်ခုရသွားပြီပေါ့နော်စိတ်ကျဉ်납သွားတယ်ကိုယ်ကိုကျဉ်납အာရမှုရှိသွားတယ်ပေါ့နော်အတကကာယမုဒ္ဒတာစိတ်တမုဒ္ဒတာနော်ကာယပါကုညတာစိတ်တပါကုညတာဆိုတာရှိတယ်ကာယပါကုညတာစိတ်တပါကုညတာကိုယ်လဲကျမ်းပါရည်တွေကောင်းတယ်တဲ့စိတ်တွေလဲကျမ်းပါရည်တွေကောင်းတယ်ကိုယ်ကျမ်းပါတယ်ဆိုတော့ခန္ဓာကိုယ်ပုံမှာယောဂဗျာတွေမဆွဲကပ်ဘူးပေါ့နော်မဆွဲကပ်ဘူးဆိုတာတော်တက်နိုင်တယ်လို့မဆွဲကပ်တာကများတယ်ပေါ့နော်ဒါခန္ဓာရှိရင်ဝေဒနာရှိမှတော့မှန်တာပဲပေါ့နော်တော်တော်တရားဓမ္မနဲ့နေတဲ့ပုဂ္ဂိုလ်ရောက်တော့အဖြစ်နေတာပေါ့နော်ယောဂကတော့ဖြစ်ပေမဲ့လည်းပဲအဖြစ်နေတယ်ပေါ့နော်ဦးဇင်းတို့ဒီမှာယောဂီဟောင်းနေဆိုရင်ပြောကြတယ်တပြေတော့ရိတ်တာမှနဲ့တရားလာအောင်ထုတ်တော့ကျမကြီးတွေတောင်းတမီကောင်းနေဗျာတဲ့အင်းရောက်တော့ဟိုကနာတိယနာတဲ့ယောဂါရီကဘလူကနေဘလူဝင်လာမှကိုမသိဘူးဆိုပဲဒီလိုပြောကြတာလေးတွေရှိတယ်။အဲ့တော့နေတင်တရားထိုင်နေမယ်ဆိုလို့ရှိရင်လည်းပဲခန္ဓာကိုယ်ပေါ်မှာယောဂဗျာတွေကကင်းဝေးနေတာကောင်းနေတယ်ပေါ့နော်။ကိုယ့်ရဲ့ကျန်းမာရေးလည်းပဲကောင်းနေပေါ့နော်ခန္ဓာကိုယ်မှာဖြစ်ပေါ်တတ်တဲ့ကျန်းမာမှုနာကျင်မှုတွေလည်းမဖြစ်ဘူး။နောက်စိတ်ကျန်းမာရေးလည်းကောင်းနေပေါ့နော်စိတ်ကျန်းမာရေးကောင်းနေအဲ့တော့ဦးဇင်းတို့တရားမတုတ်ဘူးဆိုရင်စိတ်မှာဘာဖြစ်တယ်လဲလို့ဆိုလို့ရှိရင်ပေါ့နော်စိတ်ကြယောဂါတွေရှိတယ်ပေါ့နော်စိတ်တက်ကြတာလေးရှိတယ်စိတ်ညစ်ရတာစိတ်ပြတ်တာတွေအရာမှတစ်ဆင့်ဘာဖြစ်တတ်တဲ့ဆူဆိုင်လုပ်ကျင်တာမျိုးတွေရစားပေါ့နော်စိတ်ရဲ့ကြောင်ကြားဖြစ်မှုတွေလည်းရှိလာတယ်တချို့ဆိုလို့ရှိရင်လည်းပဲပေါ့နော်တွတ်တွတ်ခါခါယူသွားတာမျိုးတွေလည်းပဲရှိတယ်တရားထုတ်တဲ့အခါမှာစိတ်ဆွမ်းရည်တွေကမြင့်လာတာစိတ်တကြစိတ်ညစ်စိတ်ပြတ်ဒါတွေမရှိတော့ဘူးပေါ့နော်ကိုယ်ကိုယုံကြည်မှုတွေလည်းအားကောင်းလာတယ်ကာယပါကုညတာစိတ်တပါကုညတာကိုယ်ဒီချမ်းမာရေးကောင်းစိတ်တွေလည်းချမ်းမာရေးတွေကောင်းလာတယ်နောက်ကာယကမ္မညတာစိတ်တကမ္မညတာကိုယ်ကိုယုံကြည်မှုရှိတယ်ဆိုတဲ့တဘောတရားကာယကမ္မညတာကိုယ့်ရဲ့စွန့်ဆောင်မှုတွေလည်းရှိလာတယ်စိတ်တကမ္မညတာစိတ်ရဲ့စွန့်ဆောင်မှုတွေလည်းပြေဝလာတယ်ကိုစိတ်နှလုံးပေါ့နော်တစ်ခုစလုံးခွန်အားတွေရှိလာတာကိုပြောတယ်တရားထုတ်လိုက်တဲ့အခါမှာပေါ့နော်စိတ်ကတည်ငြိပ်ပြီးတော့
ခွန်အားတွေရှိလာတဲ့အခါမှာပေါ့နော်သူကဘာလို့ရမေးပေါ့နော်ဘာပဲလို့လို့အောင်မြင်မေးဆိုတဲ့ယုံကြည်မှုတွေဟာအပြည့်ဝရှိလာတာပေါ့နော်စွန့်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်လာတယ်နောက်ကာယောကာယုစုကတာစိတ်တုစုကတာကိုယ်လည်းယိုးသားတဲ့လူတယောက်စိတ်လည်းယိုးသားတဲ့လူတယောက်ဖြစ်လာတယ်ပေါ့နော်အဲ့တော့တရားဓမ္မတွေအထုတ်တော့ယောသားတဲ့လူဖြစ်တယ်ယောသားတဲ့လူဆိုတာတော့သူတော်ကောင်းဖြစ်လာတယ်ဆိုတာကိုပြောတာပေါ့နော်ဒါဥစဉ်တော့ပြီးတယ်မှာစစ်တဲ့သိပ်ပိုင်းမှာဒီပါဠိလေးတွေပါပါတယ်ပေါ့နော်သောမနာစီ25ပါးသောမနာတရဏစီတဲ့သိ19ပါးတင်ပါပေါ့နော်ပါတယ်ပေါ့နော်အဲ့တော့ကာယပတ္တိစိတ်တပတ္တိကာယလည်းဟုတ်တာစိတ်တလည်းဟုတ်တာကာယမုဒ္ဒတာစိတ်တမုဒ္ဒတာကာယပါကုညတာစိတ်တပါကုညတာကာယကံမြညတာစိတ်တကံကံမြညတာကာယုစုကတာစိတ်တုစုကတာတရားဓမ္မတွေအထုတ်ခြင်းဖြင့်ကိုယ်တွေငြိမ့်တယ်စိတ်တွေငြိမ့်တယ်ငြိမ့်ချမ်းတဲ့လူတယောက်ဖြစ်လာတယ်ကာယလဟုတာစိတ်တလဟုတာပေါ်ပါတဲ့လူတယောက်ဖြစ်လာတယ်ကာယမုဒ္ဒတာစိတ်တမုဒ္ဒတာယဉ်ကျေးတဲ့လူတယောက်ဖြစ်တယ်ကာယပါကုညတာစိတ်တပါကုညတာကျမ်းမာရှင်လန်းတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်နောက်ကာယကံမြညတာစိတ်တကံမြညတာကိုယ့်ကိုယ်ယုံကြည်မှုအားကောင်းတဲ့လူတယောက်ဖြစ်စေတယ်။ကာယုစုကတာစိတ်တုစုကတာသူတော်စင်သူတော်ကောင်းဖြစ်စေနိုင်တယ်ပေါ့နော်။ဒီသဘောတရားတွေကြောင့်ဦးဇင်းတို့တရားဒီအာနာပါနစလုဋ္ဌာန်ဒီလောက်ပြီးဆိုရင်အငိမ့်တက်အေးတက်ဒီဟာအပြည့်အဝနဲ့ခံစားရတာပဲပေါ့နော်။ဒါကြောင့်မို့ဒီအာနာပါနစလုဋ္ဌာန်ဒီအပြည့်အဝရအောင်ကြိုးစားပါပေါ့နော်။တရားလေးပဲပုံမှန်အထုတ်ဖြစ်အောင်ကျူစာပါအဲ့ဒါလိုကျူစာပွားများအထုတ်မယ်ဆိုရင်စောစောကပြောခဲ့တဲ့အချိုးတရားတွေမိမိတို့ကိုယ်တိုင်ကိုကြရရှိပါလိမ့်မယ်ဆိုတာကိုပြောချရင်တရားနေကောင်းချိုးပါတည်းတာကျူတာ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